cái alume mình là bao khăn nhau đó mình là nên khen cũng chỉ giáo bài gì vậy mà giáo viên mà cho nó đi nhưng mà tất cả đồng đội nhà sinh sản cha cùng này hòa du na bị hòa su chiến của sa điện bị đó hòa luyện cả là phía tây miền bắc riêng hòa là chưa lên chiến sự là cả là đất khu tây hòa hòa du hòa luyện cả là của giáo sĩ đó mà phía bắc này ở lúc đầu phía nào ý cả là ha ý hàng đang ở lúc đấy hòa su này đó trên cả đất miền ở khá lưu mình ở đó còn nhà đất miền thế vì đại ca em bây giờ bảo nó cứ đồ đàn nó chú chú ya trên cả là mình ở đó sau này áp chế cả là ít chú cha đó trên cả là mình ở đó ở trên này mà cứ đồ đàn nó chú chú này chú mình biết rồi phụ nữ cô anh à chỉ miệng là đó ông nhân nhân rồi ya ya chú xin nhà đấy anh lo xoắn thế đấy cho nó cái này trên này đang xin đấy xin được khu trang cô chú đi mi miết ra sẽ gặp ba lấy trên nó phía bạn đấy hả xem cái chỗ nào bị đen không yang phu mi na ring ma shi ya la lu mi ja de every da ri atwet yang gu myo ma wu ji ya phya nga kan na ma bering nga phu ne ba de bering nga ho la me la twet bu twet so yin no 3963663 tin le le go ma nat sain nai ya ni nyan ni nga nai ya twet chu tin sat twet pi ma la ya twet so ma lu mi ta ya khan ma no a lu ba bering mi myan yin atwet ya ri ya kaisa atwet sat ya phyin kaisa chaung mya so lu atwet အဲ့ဒီဘုံကြိုတင်ဆက်သွယ်ပြီးကြောက်ရောက်ခဲ့ပါလို့ဒီနေ့ပဲဖိတ်ကြည့်ဖိတ်ကြလိုက်ရပါနော်ကဲအဲ့တော့ဝါဇောဝါရင်းကာလမှာအထူးစီရင်ရတဲ့အထူးပူဇော်ရတဲ့ကုသိုလ်ရေးတွေအကြောင်းဒီနေ့တော့လက်ဆောင်စကားလေးပါလိုက်ပါမယ်အဲ့ရင်အဲ့လိုပူဇော်ခြင်းကုသိုလ်ရေးတွေပြုခြင်းအားဖြင့်နံပါတ်1ဘုံတကူကြည်ခြင်းဆိုသောကောင်းကျိုးချမ်းသာကိုရစေနောက်တစ်ခါလူတွေကြားမှာပြောကြတဲ့စကားရှိရဲ့အာမင်းသွားမရှင်နဲ့ကွာဒီကောင်ကဝါဆိုတာရှိရဲ့ဝါကြီးရဲ့လို့ဝါဆိုတဲ့သဘောတရားကိုရှိရဲ့အဲကြောင့်မလို့မိမိရဲ့အလုတ်ကိုင်းအခွင့်အလမ်းစီးပွားရေးကိစ္စတွေမှာလည်းသူများတဲ့သားတဲ့ဝါသူများတဲ့သားတဲ့အောင်မြင်မှုအချိန်ဟောကိုရှိစေတဲ့ကုသိုလ်ရေးတွေအားတစ်ခုအကြောင်းပါပဲဒါကြောင့်မလို့ဝါဆိုဝါရင်းကာလတွင်မှာကုသိုလ်ပြုပြီးစီရင်ရတာဖြစ်ပါတယ်အဲ့တော့အခုဒီအစီအစဉ်ကတော့ဒီနေ့ကတော့မနက်ခင်းမှာပြောကျင်တဲ့စကားကတော့ဘာလဲဆိုတော့ဝါဆိုလပြည်နေတွင်စတွင်လှူဆောင်ပြီးတရင်ကျော်လပြည်နေတိုင်အောင်အထူးပူဇော်ရသောဝါဇိုဝါရင်းကာလတွင်ဆောင်ရွက်ရသည့်ဘုန်းတော်ကိုကြီးမားစေသောကုသိုလ်ရေးတွေဖြစ်ပါအဲ့တော့ဗာလဲဆိုဝါဇိုလပြည့်နေ့ဖြစ်တဲ့အင်္ဂလိပ်လို20ရက်9လ2024ခုနှစ်စနေနေ့မနေ့အာရုံတက်ချိန်မှာမြတ်စွာဘုရားရှင်ကိုဝါဇိုစွန်းပူဇော်လှူဒန်းပြီးတော့မိမိနော်ကတ်လူရပေါ့ကျွန်တော်တို့ကတော့ကနာနိုးစွန်းပြင်တဲ့ဝါဇိုစွန်းလှူမှာဖြစ်ပါတယ်ဝါဇုဇောလှူဒန်းပြီးတဲ့အခါမှာမိမိကြီးညိုရိုသေရာဖြစ်သောဘုန်းတော်ကြီးဆရာတော်ဘုရားကြီးတပါးပါးရဲ့ဓာတ်ပုံကိုကြိုတင်ပြီးဘောင်သွင်းထားတာလေးကိုဖျားကန်းထဲမှာဝါဇုနာပြည်နေမနဲ့တင့်လျော်ရာမှာချိတ်ဆွဲပူဇော်ရမှာဖြစ်ပါတယ်။အဲ့ပြောင်းပြပါမယ်။ခုလာမယ့်မြန်မာသက္ကရ1386ခုနှစ်ဝါဇုနာပြည်နေ2024ခုနှစ်9လပိုင်း20ရက်စနေနေ့မနဲ့အာယုန်တဲ့ချိန်မှာမြတ်စွာဘုရားရှင်ကိုဝါဇုဆုံးကတ်လူပြီးတဲ့အခါမှာမိမိတို့ကြည်ညိုရာကိုးကွယ်ရာပူဇော်ရာဘုန်းတော်ကြီးဆရာတော်ဘုရားကြီးတပါးရဲ့ဓာတ်ပုံကိုပေါင်းသွင်းပြီးတော့မိမိရဲ့ဘုရားကန်းတွင်သိမြော်ရာမှာစတင်ချိတ်ဆွဲပူဇော်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မြန်မာစကားမှာဖုန်းကြီးတို့เนาะဒဏ္ဍမိတ်ရှိတယ်ဖုံးတော်ကြည်ချင်းပေါ့နော်ဖုံးတော်ကိုကြည်ချင်းဆိုတာဒဏ္ဍမိတ်ရှိတယ်။ဝါဆူချင်းဆိုတာဝါရှိချင်းဆိုတဲ့ဒဏ္ဍမိတ်ရှိတယ်။အဲ့တော့ဝါဆူစတင်ချင်းဝါဝင်ချင်းမှာတကူကြည်မလာသောဘုံတင်းကျော်စောလာသောသီလသမารီပြည့်စုံတော်မူသောတရားဓမ္မ၌မွေ့လျော်တော်မူသောအကျင့်သီလတို့နှင့်ပြည့်စုံတော်မူသောလူနတ်ပြမလူနတ်အများတို့၏ပူဇော်ခြင်းကိုခံယူသောမိမိတို့နှင့်နီးစပ်ရာမိမိစိတ်တဏ္ဍာကကြီးညိုရာဖြစ်သောဖုံးတော်ကြီးဆရာတော်ဘုရားကြီးတပါးရဲ့ဓာတ်ပုံကိုပေါင်းသွင်းပြီးတော့ခရီးကနေမှချိတ်ပြီးတော့ဝါဇူလာပြည်နေမင်းမှပူဇော်ထားတာဖြစ်ပါတယ်အဲ့တော့အလွယ်ဆုံးပြောရင်တော့ဝါဇူလာပြည်နေကြမိမိနဲ့တဲ့ဘုန်းကြီးတစ်ပါးရဲ့ဓာတ်ပုံကိုပေါင်းသွင်းပြီးတော့ဒါမှမဟုတ်ရင်အရှင်ပြန်အောင်ခရီးကနေမှချိတ်ဆွဲပြီးပူဇော်ထားခြင်းအပြင်မိမိတို့ရဲ့ဖုံးကံတကူကိုအောင်မြင်ကြီးပွားချမ်းသာစေသလိုလူရဆန္ဒရှိတဲ့ကိစ္စတွေကိုလည်းဝါဇူဝါရုံးကာလထဲမှာအကျိုးထူးအနန္တရှိစေပါလေဆိုတာကိုကျွန်တော်ကိုယ်တိုင်ဝါဇုဝါရွင်းတိုင်းပူဇော်ပြီးအလွန်အကျိုးထူးလို့ခொနည်းသားမီးအပရိသတ်အပေါင်းတို့ကိုလည်းပဲဝါဇုဝါရွင်းကာလအတွင်းထဲမှာ
ဆရာတော်ဘုရားကြီးဘုန်းတော်ကြီးတပါးဓာတ်ပုံကိုဘုရားကမှပူတော်ချိတ်ဆွဲပြီးတော့ဘုန်းတော်ကြီးရဲ့ဓာတ်ဝါကြီးတဲ့ဓာတ်အောင်မြင်တဲ့ဓာတ်ကြီးမြတ်တဲ့ဓာတ်အပူဇော်ခံတဲ့ဓာတ်တွေကိုပူဇော်ကုသိုလ်ပြုပြီးတော့မိမိတို့ဘဝကျိုးစားအားထုတ်ရတဲ့လောကီလောကုတ္တရာချမ်းသာရဖို့အရေးမှာအထောက်ပံ့ကောင်းဖြစ်ပါစေဆိုပြီးတော့ပူဇော်ရတဲ့ကုသိုလ်ရေတွေအကြောင်းလေးကိုလမ်းညွှန်ပါလိုက်တာဖြစ်ပါတယ်ခင်ဗျာ။အဲကြောင့်မလို့ဖုန်ရတိုင်းမြအားလုံးဝါဇုနာပြည်နေမနဲ့မှာမိမိတို့ရဲ့ဖျားကန်းအတွင်းဆရာတော်ဖျားကြီးတစ်ပါးပါရဲ့ဘုန်းတော်ကြီးဓာတ်ပုံကိုချိတ်ဆွဲပူဇော်နိုင်ဖို့ဒီနေ့ပဲကြိုတင်ပြီးစီစဉ်လိုက်ကြပါဦးဆိုလို့တိုက်တော်နှုတ်ဆော်လိုက်ပါတယ်ခင်ဗျာ။ဒီနေ့ဝမ်းမြောက်ကြနိုင်မယ်လို့ထင်ပါတယ်ခင်ဗျာ။နော်။အဲတော့ဆရာတော်ဖျားကြီးဆိုတော့အများကြီးပါပဲနော်။လေဒီဆရာတော်ဖျားကြီးတို့မိုးကုတ်ဆရာတော်ဖျားကြီးတို့တတ်တော်တင်ကြမရှိပဲခဏအောင်ချပြီးရဆရာတော်ဖျားကြီးတွေဓာတ်ပုံနဲ့ပူဇော်နိုင်သလိုလက်ရှိမြတ်မဘာကျုပ်ဆရာတော်ဖျားကြီးတို့စသည်အားဖြင့်မိမိကြီးညိုရာသဒ္ဓါတရားပြည့်စုံရာဆရာတော်ဖျားကြီးများဓာတ်ပုံနဲ့ပူဇော်နိုင်ပါတယ်ထို့သူမိမိတို့ရွာဦးကျောင်းဘုန်းကြီးဆရာတော်ဖျားကြီးဥမှကြီးညိုပါတယ်ဆိုရင်လည်းမိမိရွာဦးကျောင်းဆရာတော်ဖျားကြီးဓာတ်ပုံနဲ့မိမိရဲ့အိမ်ဖျားကမ်းမှာဝါဇုနာပြည်နေမှာစတင်ချိန်ဆပြီးပူဇော်နိုင်ပါတယ်ခန္ဓာဝင်ချပြီးသောဆရာတော်ကြီးများဖြစ်စေလက်ရှိထင်ရှားဆရာတော်ကြီးများဖြစ်စေမိမိကြီးညိုရာအမှန်ဖြစ်သောဆရာတော်ဖျားကြီးများဖြစ်စေဓာတ်ပုံကိုဝါဇုလပြည်နှင့်မနဲ့မှာဘုရားကမ်းမှာချိတ်ဆွဲပူဇော်ထားလိုက်ခြင်းအပြင်ခရိယသားမီးပေါင်းတို့အတွက်မုတ်ချချမ်းသာကြော်ဝစေသောအကျိုးထူးပါလိမ့်မယ်ဆိုတဲ့အကြောင်းမင်္ဂလာရေရာစကားကောင်းပါလိုက်ပါနဲ့